စကိုင်းတိုင်းရေဘေးတင်ဒုက္ခတွေတွေအတွက်ရေးပေါ်ကူညီတွေအပြင်ဘဝပြန်လည်ထူထောင်ရေးအတွက်အထောက်ပံ့တွေအမြန်လိုအပ်ကြောင်းလူမှုကူညီကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်ရေဘေးတင်ခံနေရတဲ့ဒေသတွေမှာလမ်းပန်းဆက်သွယ်ရေးတွေအခက်အခဲဖြစ်တာကြောင့်ကူညီတွေဟာရောက်တင်တဲ့လောက်မရောက်ဘဲဖြစ်နေရဲ့လို့လည်းကူညီရေးအဖွဲ့တွေကပြောရေးကိုပြောပါတယ်ဆက်သွယ်မေးမြန်းထားတဲ့မအင်ဂျင်နို
ကျောင်းမှာစရမြို့နယ်တဝိုင်းဆယ်မြောင်းရေကာတာတချို့ကျူပေါက်ခဲ့ပြီးဒေသခံပြည်သူတောင်းတဲ့ချီရေဘေးတင်ဒုက္ခရောက်နေကြပါတယ်ဒီရေဘေးတင်ပြည်သူတွေအတွက်ကုညီကယ်ဆယ်ရေးလုပ်ငန်းတွေကိုမန္တလေးရန်ကုန်အပါအဝင်မြန်မာနိုင်ငံအနှံ့အပြားကစစ်တပ်ဝင်တန်းလူမှုအဖွဲ့အစည်းတွေတွားရောက်ထောက်ပံ့ပေးနေရမှာလမ်းပန်းဆက်သွယ်ရေးအခက်အခဲတွေရင်ဆိုင်ခဲ့ရပြီးအကူအညီတွေဟာရောက်တင်တဲ
那答应我抓一个，你这里面咱们抓路两个，主要这里家的地方咱也抓嘛，你这边店里那抓歪一点些的抓路两个，咱也抓了不？咱那抓了，因为咱那抓路两个，我就他妈的那个后头到再加一点的，再加一点抓的，抓的没路两码的加的，我的加多能看到，这里还要人，哎这加多你还要再看上些，也比如我这个我加多路两个，如果这到多少度？哎呀，人民币的八百出那种啊，六百八六元，六八六元的家伙嘛，一个家一就是有，然后个家一变白，白鱼哟，你今你你哪鱼白白鱼嘛，哎呀嘛不行，鱼啊又抓来着呢。အလားတူမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ဗဟိုအပါအဝင်စကိုင်းနယ်မန္တလေးတိုင်းကလူငယ်တွေကလည်းစကိုင်းတိုင်းရေပေးတဲ့ပြည်သူတွေကိုတွားရောက်အကူအညီပေးရမှာကြုံတွေ့ရတဲ့အခက်အခဲတွေကိုစကိုင်းတိုင်းလူငယ်အဖွဲ့ဝင်ကိုပြည့်ချိုးမောင်ကအခုလိုပြောပြပါတယ်။ဟိုကျွန်တော်တို့ရောက်တာလေဟိုအတွင်းတိုင်းတာအီးစီကျွန်တော်တို့တွားလို့မရဘူးကျွန်တော်တွားတော့ကျွန်တော်ကားရတောင်မှဆက်မမောင်းနိုင်ဘူးလေ။ဒီကတွားရတယ်ရှိတယ်အလန်းရယ်ဆင်းလျှောက်ပြီးတော့အဲလူလူရတော့ဒီပြည်ကြီးပြီးတော့ကျော်တရားပုံရောက်တယ်အဲ့နိုင်တဲ့အောက်ခေါ်ပြီးတော့အဲ့ဟိုပါဒီဒုက္ခတွေလမ်းခေါ်ပြီးတော့ပဲအထုပ်လေးကိုကျွန်တော်လှူပေးရတယ်ကဆရာဒုက္ခလို့တင်းနေချင်သူတို့ကပဲအဲ့ calling ဘဝရေးတာထဲမှာကိုစကန်တစ်ခုကိုခြာပြီးတော့ပစ္စည်းကိုခွဲချမ်းတယ်ပေါ့ဒီနေ့ဒီနေ့ကိုခွဲချမ်းပြီးတော့ဟိုးအတွင်းပိုင်းတွေတက်မှာတော်တော်တစ်ခါနေတယ်ဟိုရွာလေးရှိတယ်လုံးဝသူတို့ကလာလည်းမလာနိုင်လို့အဲ့တော့အဲ့ဒီကိုတွားပြီးတော့သူတို့ကဆက်လေးတွေနဲ့တွားပြီးအဲ့လိုတွားလို့ရတယ်လက်ရှိရေပေးတဲ့ဒုက္ခသည်တွေအနေနဲ့သူတို့ရဲ့လေယာဉ်ကြီးစားဝတ်နေရေးလုပ်ငန်းတွေဆုံးရှုံးခဲ့ရတာကြောင့်ဘဝပြန်လည်ထူထောင်ရေးအစီအစဉ်တွေဆောင်ရွက်ပေးဖို့အမြန်ဆုံးလိုအပ်နေတယ်လို့ Calling Data ဘက်မှတွားရောက်အကူအညီပေးခဲ့တဲ့တဘာဝဘေးစာနာကူညီရေးအဖွဲ့ရဲ့အလို့အမှုဆောင်ကိုရာပြည့်က VOE ကိုပြောပါတယ်။အကြီးကလိုအပ်နေရသူတို့ရဲ့ဘဝပြန်လည်ထူထောင်မှုတွေကျွန်တော်တို့ငွေကြေးသောပါမှုအကြီးကပဲသူတို့မှကျွန်တော်တို့အခုကျွန်တော်လမ်းတစ်ကျောင်းမှလည်းကျွန်တော်တွေ့ရတဲ့အဖွဲ့တွေကတော့များများရှိရလိမ့်။အဖွဲ့တွေတော့များများမှလည်းသူတို့တွားလာတာကျွန်တော်တို့ပေးလာတာစံစီစားတာခေါက်ဆဲကြောက်အဝေးစားပေါ့ဒီအဲ့ဒါကြီးကျနေတယ်ကျွန်တော်တို့ကလည်းအဝေးစားရင်ရေတန့်ရင်ဒီမှာကြီးကြရဲပေါင်းပြီးတော့ကျွန်တော်ခေါင်းထောက်တွေပြေးပြေးကျွန်တော်ငွေသားကျွန်တော်ပြင်ခဲ့တယ်ပေါ့လေအဲ့တော့ဟိုအစိုးရပိုင်းပေါ့တကယ်တာဝန်ရှိတဲ့အစိုးရအာဏာပိုင်တွေဒီတက်ဆိုင်ရာတိုင်းဒေတာကြီးအစိုးရတွေဘာတွေရဲ့လှုပ်ဆောင်ချက်တွေဘယ်လိုတွေ့ရလဲရှင်အစိုးရရဲ့ဟိုထောက်ပံ့မှုကတော့တော်တော်လေးကြီးကြပေါင်းမှာကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီဒီနေ့စောင့်ကြည့်တဲ့ကြောင့်မှာသူတို့အစိုးရကထောက်ပံ့နေတာကတန်လေဒီအလုံးမှာငားရည်ပြီးတော့မျိုးကြီးကြီးဆက်မဘူးဒီ66မှန်ချောကျအဲ့လိုတွေကတော့တတိယကြီးတွေနာမည်ကြောင့်ဒီချိန်မှာကျွန်တော်မလိုအပ်ဘူးလေအဲ့လိုတွေကသူတို့ဖျက်ပြီးတော့ပြေးတယ်ပေါ့ဆံလည်းဒီအလုံးမှာငားရည်ပြီးတော့ခမင်းတကယ်တမ်းပြောဒီအလုံးခမင်းနမက်တမက်ပြန်လဲအကုန်လုံးအပြည့်ပါလုံးစားလို့မရဘူးကျွန်တော်တို့နိုင်ငံတော်တို့ကနေဒီအရေးပေါ်စီမံခန့်ခွဲတာလည်းဒီအရန်ကိုအားနေတယ်နောက်ပြီးတော့ပြည်သူကိုကုညီပံ့ပိုးမှုပါလေအခုကျွန်တော်တို့ပြည်ရှင်ရတဲ့ကျွန်တော်တို့ကိုယ်မြေတဲ့တော့ဆိုတော့အပြင်ပါလေအပြင်ကိုကိုင်းကြမ်းမှုဆိုတာလေအញ្ញမ်းကိုအားနေတယ်။နောက်ပြီးကြတော့ဒီသေးကြတွေဒီဆယ်တွေလက်နေဆိုတဲ့အတိုင်းတော့သူတို့အနေနဲ့ကျွန်တော်တို့ပြည်သူတွေကိုချိုးတဲ့အကြောင်းစားတာယူပါလိမ့်ကြတယ်။လက်ကျင်တယ်ဘာလို့လဲချိုးတဲ့အကြောင်းစားတဲ့တစ်ခုရှိလိုက်လို့ရှိရင်ကျွန်တော်တို့ပြည်သူတွေနည်းနည်းဥစားရင်းနဲ့လွတ်ရနေရလေးနည်းနည်းလေးရှောင်လို့ရမယ်။မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့တပိတ်ချင်းစင့်ကူမိုးကုံမြို့နယ်တွေမှာဆိုရင်မိုးတဲထန်တဲ့မိုးတဲထံမှုကြောင့်လူသေဆုံးမှု10ဦးကျော်ရှိပြီးဒဏ်ရာရသူတွေလည်းရှိတယ်လို့လူနေအိမ်ခြေနဲ့တံတားတချို့ပျက်စီးမှုတွေရှိခဲ့ပြီး
ဒီနေ့ကတော့ဒီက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 နေ့ကတော့